နဲ့လွှမ်းမိုးထားရုံတတ်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပုံဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစောစားဖို့ကတော့ရင်းရင်နဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်လူဦးကျွန်တော်ခုရှေ့ဟောင်းကဘုရားကျောင်းလေး Virgin မှာရှိရပါဘူး။ဖျာလာချတာကျွန်တော်ခုလက်ရှိဒီနေရာလေးကိုလေးလာပြီးတော့ပါမယ်။ကျွန်တော်ဘယ်နေရာဆက်သွားမလဲဆိုတော့ကဲဆက်ကြည့်ပါဦးခင်ဗျာ။ဒီဗီဒီယိုနယ်သာလန်နိုင်ငံကိုရောက်ပါပြီကျွန်တော်တို့ Amsterdam ဘက်ကိုကဲသွားနေရပါတော့တင်ဘောက9နိုင်ခွဲမှရနောက်2နိုင်လိုလေးရယ် ကန်းတော့မြင်နေရပြီကျွန်တော်တို့နော်ကန်းခွာတဲ့ဝင်လာပါပြီဒီဆိုကန်တဲ့တော့ဝင်လာပါ2019ခုနှစ်မေလ26ရက်နေ့မှာမြန်မာနိုင်ငံကနေစတင်ထွက်ခွာခဲ့တဲ့မော်တော်လို့ရဲ့မြန်မာဒူရှုကေခီးစဉ်ဟာနိုင်ငံပေါင်း20ကီလိုမီတာပေါင်း2800ကိုရက်ပေါင်း100လေးကြာအောင်မောင်းနေခဲ့ရတာပဲဖြစ်ပါတယ်။ကျက်တမ်းမောင်းနေခဲ့ရတဲ့နိုင်ငံတွေကတော့မြန်မာ၊ထိုင်း၊လာအို၊တရုတ်၊မွန်ဂိုလီးယား၊ရုရှား၊ဘီလာရုစ်၊ပိုလန်၊လစ်သူရေးနီးယား၊လတ်ဗီးယား၊အက်စတိုးနီးယား၊ဖင်လန်၊နော်ဝေး၊ဆွီဒင်ဒိန်းမတ်၊ဂျာမနီ၊လူစင်ဘတ်၊ဘယ်လ်ဂျီယံ၊နယ်သာလန်၊အင်္ဂလန်စတဲ့နိုင်ငံတွေကိုဖျက်ဆီးမောင်းနှင်ခဲ့ရတာပဲဖြစ်ပါတယ်။ခရီးစဉ်တစ်လျှောက်မောင်းနှင်ခဲ့တဲ့နိုင်ငံတွေမှာလည်းမတူညီတဲ့ဓလေ့ရိုးရာတွေနဲ့စီမင်းစည်းကမ်းတွေကိုလေ့လာခွင့်ရခဲ့သလိုမျှော်လင့်မထားတဲ့စိန်ခေါ်မှုပေါင်းများစွာကိုရင်ဆိုင်ဖြတ်ကျော်ခဲ့ရတာပဲဖြစ်ပါတယ်။နိုင်ငံကနေထွက်ခွာပြီးတရုတ်နိုင်ငံကိုဖျက်ဆီးမောင်းနှင်ချိန်မှာတော့ထုတ်ပြန်ထားတဲ့စီမင်းဥပဒေတွေကိုမသိခဲ့တဲ့အတွက်လည်းအရေးယူခံရမှုတွေနဲ့ကြုံတွေ့ခဲ့ရပါတယ်။ဒါကလည်းသူတို့အတွက်ပထမဆုံးကြုံတွေ့ခဲ့ရတဲ့စိန်ခေါ်မှုတစ်ခုပါပဲ။ဒါပြင်တရုတ်နိုင်ငံမှာ15ရက်ကြာဖျက်ဆီးမောင်းနှင်ချိန်မှာတော့စိုက်ကယ်စီးနှင်ခွင့်ဆက်စီနံပါတ်ထုတ်ပေးတဲ့အခါမှာလည်းနံပါတ်လွဲမှားခဲ့တာကြောင့်မွန်ဂိုလီးယား immigration ကိုဖျက်ကျော်တဲ့အခါမှာလည်းအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပြန်ပါတယ်။တရုတ်နိုင်ငံကနေတဆင့်မွန်ဂိုလီးယားနိုင်ငံကိုခီးဆက်ခဲ့ကြပါတယ်။မွန်ဂိုလီးယားနိုင်ငံကတော့မတူခြားနားတဲ့ပထဝီအနေအထားအရလှပတဲ့လွင်ပြင်များစွာကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။ရှုမြင်မဆုံးတဲ့လွင်ပြင်ကျယ်တွေကိုဖျက်ဆီးမောင်းနှင်ချိန်မှာတော့လမ်းခီးကြမ်းတမ်းမှုတွေနဲ့အတူခီးဆက်ဖို့အတွက်လမ်းပြောင်းခဲ့ရတဲ့အထိရင်ဆိုင်ခဲ့ကြရပါတယ်။ဒါပြင်လူသူကင်းမဲ့ပြီးတနေရာနဲ့တနေရာအလံဝေးရကြောင်းစိုက်ကယ်စီပြက်လက်မှုတွေနဲ့လည်းကြုံတွေ့ခဲ့ရပါတယ်။လန်ကင်းကျဲတက်မှုတွေနဲ့ရင်ဆိုင်ခီးဆက်ခဲ့ရပေမဲ့သူတို့နှစ်ဦးကိုပျော်ရွှင်စေတာကတော့ဝါသနာတူမိတ်ဆွေတွေနဲ့တွေ့ဆုံခွင့်ရှိစေခဲ့တာပဲဖြစ်ပါတယ်။ Hello. Oh man. Just arrived from somewhere? Yeah. Just arrived from somewhere. Welcome. Okay. All right. Good luck. Very good. Yeah.
Very nice to meet you. Yeah, thank you. I will hope to see you soon in Myanmar. Sure, I will try to do that. Yeah. Yeah. Okay. Yeah. All the best to you. Okay, thank you. You too. Yeah. Have a safe trip. It's been a pleasure meeting you boys. Okay. And, Take care, yeah? Yeah. somewhere in the road, maybe in Spain, maybe in Myanmar. Yeah, sure. Okay, bye-bye. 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 73ရက်ကြာအနေစားဆင်းရဲစွာမောင်းနှင်ခဲ့ရတဲ့မွန်ဂိုလီးယားနိုင်ငံမှာတော့စိန်ခေါ်မှုပေါင်းများစွာနဲ့ရင်ဆိုင်ခဲ့ရပြီးရရှိလာတဲ့အတွေ့အကြုံများစွာကလည်းသူတို့နှုတ်အတွက်ဘဝမှာအမှတ်ရစရာတွေဖြစ်စေခဲ့မှာပါမွန်ဂိုလီးယားနိုင်ငံကနေဆက်လက်ခီးနှင်ခဲ့ကြတာတော့ရုရှားနိုင်ငံကိုပါရုရှားနိုင်ငံကတော့ကမ္ဘာပေါ်မှာနယ်နိမိတ်အကျယ်ဆုံးဖြစ်ပြီးရှင်မြေတောတောင်သဘာဝအလှတရားတွေနဲ့တမူထူးခြားတဲ့နိုင်ငံပဲဖြစ်ပါတယ်။ကိုဆိုင်နဲ့ကိုအောင်တို့မြောက်ရုရှားနိုင်ငံကိုမြရသည့်အချိန်မှာရောက်ရှိခဲ့ပေမဲ့လည်း18ရက်တာမောင်းနေခဲ့ရတဲ့အချိန်အများစုကတော့မိုးရေထဲမှာပြတ်တမ်းမောင်းနေခဲ့ရတာပါ။ဒါကလည်းထင်မှတ်မထားတဲ့တိုက်ဆိုင်မှုတစ်ခုပါပဲ။ ရုရှားကိုဝေရသည်ထင်လို့လာတာဘိုးရင်းဖြစ် သူမိုးရွာတော့မှမလို့ကျွန်တော်မိုးကိုက်ထုံးနေပါတယ်ခင်ဗျာ ရုရှားနိုင်ငံနဲ့နယ်နိမိတ်ထိစပ်လျက်ရှိတဲ့ဘီလာရုစ်ကိုမောင်းနေချိန်မှာတော့ရုရှားနိုင်ငံဗီဇာနဲ့အကျုံးဝင်မဲ့တင်ပြီးဝင်ရောက်ခဲ့တာကြောင့်ဘီလာရုစ်နိုင်ငံမှာပတ်စပို့အသိမ်းခံရတဲ့အထိအရေးယူခံရပြန်ပါတယ်။ခီးစင်မထွက်ခွာကလေးကကြိုတင်ပြင်ဆင်မှုပေါင်းများစွာလုပ်ခဲ့ပေမဲ့လည်းလက်တွေ့မှာတော့မျှော်လင့်မထားတဲ့စိန်ခေါ်မှုတွေကနိုင်ငံတိုင်းမှာပုံစံတစ်မျိုးစီနဲ့ကြုံတွေ့ခဲ့ရပါတယ်။ကျတန်းခဲ့တဲ့ခီးစင်တစ်ချောင်းမှာတော့ရာသီဥတုပြန်တွေလန်ခီစံတမ်းမှုတွေကြောင့်တိတ်ဆောင်လာတဲ့ခီးဆောင်အိတ်တွေကတော့ဆွေးမြေ့လာပါပြီ။အဲ့အတွက်ကြောင့်လည်းစိုက်ကယ်ဘီးကျွဲပုံးတွေကိုပြောင်းလဲတက်ဆင်မှုအတွက်ဘီလာရုစ်နိုင်ငံကနေတဆင့်ပိုလန်နိုင်ငံကိုဆက်လက်မောင်းနှင်ခဲ့ကြပါတယ်။စိုက်ကယ်အတွက်လိုအပ်တဲ့ဘီးကျွဲပုံးတွေကိုတက်ဆင်ပြီးတဲ့နောက်မှာတော့ပိုလန်နိုင်ငံကနေတဆင့်လစ်သူရေးနီးယားနိုင်ငံလဗီယာနိုင်ငံအက်စတိုနီးယားနိုင်ငံတွေကိုခီးဆက်ခဲ့ကြပါတယ်။အက်စတိုနီးယားနိုင်ငံကနေဖင်လန်နိုင်ငံကိုခီးဆက်ချိန်မှာတော့တင်မော်စီဘီကန်ကူခဲ့ကြရတာပါ။ဒါကလည်းခီးစဉ်တစ်လျှောက်မှာပထမဆုံးတင်မော်စီရတဲ့အတွေ့အကြုံဖြစ်တာကြောင့်ရှင်ကုန်စစ်လှုပ်ရှားမှုတွေကအခိုက်အတန့်တစ်ခုဖြစ်စေခဲ့မှာပါပဲဖင်လန်နိုင်ငံတွင်ဖြတ်သန်းမောင်းနေချိန်မှာတော့ထင်မှတ်မထားတဲ့ကိုဆိုင်ရဲ့စိုက်ကယ်ကတော့လက်ကျင်းတိုင်တိုင်ဘိန်းပေါက်ခဲ့ပြန်ပါတယ်စိုက်ကယ်အတွက်လိုအပ်တဲ့ပစ္စည်းတွေယူဆောင်လာတာဖြစ်လို့အဆင်ပြေခဲ့ကြပါတယ်။ ဒီကောင်တစ်ခုလုံးဝင်တော့ရအောင်ဒီမှာအတားပို့နေမှာအပြင်မှာညာ ရပြီဆရာရပြီရပြီ ဖင်လန်နိုင်ငံနဲ့ခင်းဆက်ချိန်မှာတော့ညဝေရိုးစွန်းနဲ့နီးလာတာကြောင့်လေမြစ်တာရှည်များပြီးရာသီဥတုအေးတဲ့ထံကိုလည်းစတင်ကြုံခဲ့ရပါတယ်။ အလာလာလက်ကင်းနေရပါတယ် ချက်ချင်းတော့အေးရောအင်ဂျင်တော့ ဒီညတော့နေဝင်မထင်ဘူး အေးတံကိုအတူပြီးနော်ဝေနိုင်ငံကိုဆက်လက်ပြီးခီးနေခဲ့ကြပါတယ်။တဘာဝလာတရားတွေနဲ့ပြည့်စုံနေတဲ့နော်ဝေနိုင်ငံနဲ့ခီးနေရင်ဆိုလိုမွန်ငါးဖမ်းအဖွဲ့နဲ့တွေ့ဆုံခဲ့ကြပြီးဆိုလိုမွန်ငါးဖမ်းရင်လိုက်နာရမယ့်ဥပဒေတွေကိုလေ့လာခွင့်ရခဲ့သလိုဒီတနရဘူးတုတတွေလည်းတိုးခဲ့ကြပါတယ်။ဆက်လက်ခီးနေခဲ့ကြတာကတော့ဥရောပတိုက်ရဲ့မြောက်ဘက်အကျဆုံးနေရာဖြစ်တဲ့နော့ကပ်ပါနော်ဝေနိုင်ငံမြောက်ပိုင်းမကရိုရာကျွန်းရဲ့ကမ်းရိုးထဲမှာတည်ရှိနေတဲ့အမှုကတော့နော့ကပ်ပဲဖြစ်ပါတယ်
1909ပြည်မြင့်မားတဲ့ကြောက်ကဘာကနေဘာရန်ပင်လယ်ရဲ့ရှင်သက်ရှုမောဖွယ်ရာအလောက်ပါဆုံးရှုခင်းနေရလေကိုဆိုင်တဲ့ကိုအောင်တို့နှစ်ဦးအတွက်ဘဝမှာအမှတ်ရဆုံးနေရာအဖြစ်ရှိခဲ့မှာပါလေးလာစရာဘူးတူတာတွေရှာဖွေလို့မကုန်နိုင်တဲ့ကဘာကြီးထဲမှာစွန်စားခီးသွားလူငယ်တို့ဦးဆက်လက်ခီးနေကြတာကတော့ဆွီဒင်နိုင်ငံကိုပါဆွီဒင်နိုင်ငံကိုဦးတည်ပြီးခီးနေခဲ့ပေမဲ့ကိုအောင်ကျော်ဝင်းဆိုင်ကရဲ့ရှေ့ဘင်းတာယာကတာယာပန်းကုန်ပြီးကျိုးပေါ်လာပါပြီအော်မဆူန်ဆူချက်ချင်းပါလာနော်ဟုတ်တယ်ကိုဝါတော့ရုတ်တယ်ရှင်းမြို့မှာရှာကြအောင်စိုက်ကတာယာလဲလေမှုအတွက်နော်ဝေးနိုင်ငံထရိုဟင်းမြို့ကိုသွားခဲ့ကြရပါတယ်ထရိုဟင်းကုန်မောင်းနေမှုက9ရက်ကြာမြင့်မှာပါစိုက်ကတာယာခိုင်ခန့်မှုကတော့မတိကြတော့ပါဘူးဒါပေမဲ့လည်းထရိုဟင်းကုန်ရောက်မှသာတာယာလဲလို့ရတာဖြစ်တာကြောင့်စိုးရင်စိတ်တွေနဲ့အတူမောင်းနေခဲ့ရပါတယ်နော်ဝေးနိုင်ငံထရိုဟင်းမြို့မှာတာယာလဲလေပြီးတော့ဆွီဒင်နိုင်ငံကိုခီးဆက်ခဲ့ကြပါတယ်ဆွီဒင်နိုင်ငံရောက်တဲ့အချိန်မှာပေါ်ပြခဲ့တာကတော့ကိုအောင်ကျော်ဝင်းရဲ့ငယ်ဘဝအမှတ်တရတွေရှိတဲ့အိုလန်ဂျူနီကိုပါဒီကျွန်းလေးကိုရောက်တဲ့အချိန်မှာတော့ငယ်ဘဝရဲ့အမှတ်တရပုံရိပ်တွေကိုကိုအောင်တယောက်ပြန်လည်အမှတ်ရစေခဲ့မှာပါအိုလန်ကျွန်းလေးကိုနှုတ်ဆက်ပြီးခီးနေခဲ့တာကတော့ဒိမတ်နိုင်ငံကိုပါဒိမတ်နိုင်ငံကိုတော့အော်ရီဆန်တံတားကိုဖျက်ကျော်မောင်းနေပြီးခီးဆက်ခဲ့ကြပါတယ်ပြည်လည်ငင်ကိုဖျက်ပြီးတိစောက်ထားတဲ့ဒီတံတားပေါ်မှာကျက်တမ်းမောင်းနေရတဲ့ခန်းစားချက်ကလည်းမတူညီတဲ့စိတ်ခံစားမှုကိုရရှိခဲ့ကြပါတယ်။ဒိမတ်နိုင်ငံကလည်းတစ်စင်ရှီလန်ခီနဲ့ဂျာမနီကိုတင်မောဆင်ပြီးခီးဆက်ခဲ့ကြပြန်ပါတယ်။ကိုဆိုင်နဲ့ကိုအောင်တို့မောင်းနဲ့အသုံးပြုနေတဲ့စိုက်ကယ်ရီရဲ့ဇာတိမြေလို့လည်းဆိုရမှာပါ။ဂျာမနီနိုင်ငံမှာတော့စိုက်ကယ်အတွက်လိုအပ်တဲ့တင်ဆက်မှုတွေလုပ်ရင် YouTube ကနေအားကျခဲ့ရတဲ့မော်တော်စိုက်ကယ်အဖွဲ့နဲ့လည်းတွေ့ဆုံခွင့်ရကြပါတယ်။ထင်မှတ်မထားတဲ့တွေးဆုံမှုကလည်းပျော်စရာအချိန်တွေဖြစ်ခဲ့သလိုမိတ်ဆွေတငယ်ချင်းတွေလည်းတိုးခဲ့ကြပါတယ်။ဒါကလည်းဘဝရဲ့အမှတ်ရစရာတွေကတစ်ခုပါပဲ။ဂျာမနီနိုင်ငံကိုလေးလာလဲပတ်ပြီးချိန်မှာဆက်လက်မောင်းနေခဲ့ကြတာကတော့လူစမတ်နိုင်ငံ၊ဘယ်ဂျီယံနိုင်ငံ၊နယ်သာလန်နိုင်ငံတွေဖြစ်ပါတယ်။ဒီနိုင်ငံတွေကိုဖျက်ဆီးမောင်းနေတဲ့အခါမှာလေခီးစင်တခြားမှာစုံတွေ့ခဲ့ရတဲ့မိတ်ဆွေတငယ်ချင်းတွေနဲ့လည်းပြန်လည်စုံတွေ့ခဲ့ကြပါတယ်။နယ်သာလန်နိုင်ငံကနေဆက်လက်ခီးဆက်ခဲ့ကြတာကတော့မြန်မာတူရှုကခီးစင်ရဲ့ပန်းတိုင်ဖြစ်တဲ့အင်္ဂလန်နိုင်ငံကိုပါ။အင်္ဂလန်နိုင်ငံကိုရောက်ဖို့အတွက်ဆိုရင်တော့နယ်သာလန်နိုင်ငံ Hood of Holland ကနေတစ်ဆင့်အချိန်8နာရီကြာတင်မောစီပြီးဖြတ်တန်းရမှာပဲဖြစ်ပါတယ်။ခီးစင်တစ်လျှောက်ဖြတ်တန်းခဲ့တဲ့ရှီလန်ခီးတွေမှာနောက်ဆုံးနဲ့အကြမြင့်ဆုံးဖြစ်တယ်လို့ရှင်ကုန်စိတ်လှုပ်ရှားရဆုံးအချိန်တွေပဲဖြစ်စေခဲ့ပါတယ်။ဒီလိုဖြစ်တန်းခဲ့ရတဲ့ခီးရှင်မှာဘယ်အရာတွေကသူတို့အတွက်ရေကုန်စိတ်လှုပ်ရှားစရာဖြစ်လို့နေမလဲဆိုတာကိုတော့ကြည့်လိုက်ရအောင်နော်ဒီခီးစဉ်မှာတော့ပထမဆုံးဆိုင်ကယ်ကိုတင်မောနဲ့စီးဖြစ်တာကတော့ကျွန်တော်ဖင်လန်ကိုကူးတဲ့နေရာမှာစီးဖြစ်တာအဲ့တော့ feeling ကတော့ဒါခီးစဉ်တစ်ခုနဲ့တစ်ခုအကူပြောင်းမှာလိုအပ်လို့စီးတာရဲ့ပထမဆုံးအနေနဲ့တော့စိတ်လှုပ်ရှားမှုတော့ရှိရပါပြီသူတို့ရဲ့ဒီ infra ကိုကျွန်တော်တို့အသုံးချမိတာပေါ့နော်ခါတိုင်းဆိုရင်ကျွန်တော်တို့ကဆိုင်ကယ်နဲ့ပဲတောက်လျှောက်သွားနေကျွန်တော်တရားတွေပေါ်ဖြတ်တယ်ဒီလောက်ပါပဲဒီလိုမျိုးအခြားရင်တစ်ခုအသုံးပြုပြီးတော့ကျွန်တော်တို့နိုင်ငံကူးရဆိုတာဖင်လန်ကိုကူးတဲ့နေရာမှာစီးဖြစ်တာအဲ့ဒီဟာစိတ်လှုပ်ရှားမှုနဲ့ဒီစိတ်လှုပ်ရှားမှုနဲ့တော့မတူဒီမှာတော့ကျွန်တော်တို့ရဲ့ဒီမန်းထားနေရာလေးကိုရောက်မဲ့နေရာလေးဆိုတော့ဒါလေးကိုစီးပြီးတော့ရောက်သွားတယ်ကမ်းကိုကတ်သွားမယ်မြင်းအဲ့ဒီမြေပေါ်ကျွန်တော်ခြေတော့နင်းလိုက်တာနဲ့ဒါကျွန်တော်တို့ရောက်ရှိသွားပြီးငါတို့တောက်လျှောက်စီးလာတဲ့ဟာဒီဟာတွေငါတို့ရဲ့ပန်းနိုင်တစ်ခုရောက်တယ်လို့ပဲပြောမှာမသိဘူးဆိုတော့အဲ့ feeling လေးကတော့မတူဘူးပေါ့နော်ဟိုပဲအခြားတင်မောစီးတဲ့အရာလေးနဲ့ကျွန်တော်တို့ကတော့ဒီတစ်ခေါက်တင်မော ferry နဲ့ကူရတဲ့အခေါက်ကတော့ကျွန်တော်တို့စိတ်လှုပ်ရှားဆုံးပေါ့နော်
ဘာလို့ဆိုတော့ဒါက destination ကိုကျွန်တော်တို့စပြီးတော့ခြေချတော့မဲ့အခောက်လည်းဖြစ်တယ်ကျန်တဲ့ခောက်တွေကတော့ကျွန်တော်တို့ကဒီတွားနေနဲ့ကျွန်တော်တို့လိုအပ်လို့စီးွားတဲ့သဘောတွေပဲဖြစ်နေအောင်ကျွန်တော်တို့ဒီရွေးချယ်ထားတဲ့လမ်းကလည်းကျွန်တော်တို့ကအသွားနဲ့အပြင်မတူအောင်ရွေးချယ်ထားဖြစ်တဲ့အတွက်ဒါကတော့ကျွန်တော်တို့ကတင်းမောနဲ့ပေါ့နော်ရအောင်ပုံမှန်ဆိုပြီးရဲ့စိတ်ကူးလေးရတယ်ရှိနေတာပေါ့ကျွန်တော်တို့နယ်သာလန်ကညပါနော်နည်းနည်းတော့မိုးချိုးတွေထွက်လာတာကျွန်တော်တို့10နိုင်လောက်ဖြစ်မယ်အဲ့ဒါကျွန်တော်တို့ညလုံးတင်မောစီပေါ့နော်တင်မောစီပြီးတော့ကျွန်တော်တို့ဒီ Harwich Port ကိုပေါ့နော်ကျွန်တော်တို့ရောက်ကြတယ်မနေ့ကတော့ဆောတယ်ကျွန်တော်တို့ရောက်တဲ့အချိန်မှာMorning ba. May some cup. အခုကျွန်တော်ရောက်နေရတော့ဒါ Harwich လို့ခေါ်တဲ့ port လေးပါဒါကကျွန်တော် UK ဘက်မှာရှိတဲ့ port ကျွန်တော်ထွက်လာတာကHook Holland လို့ခေါ်တဲ့ port ကနေထွက်လာတာပါဒီလိုတီမောနဲ့ကူလို့ရဆိုတော့လေကျွန်တော်ခုနောက်ဆုံး post မှာတင်ထားတဲ့ Netherlands က Richard ကကျွန်တော်ပြောပြခဲ့တာတော့ကျွန်တော်ပြင်သစ်ကိုနှစ်ခါဖြတ်စရာမလိုတော့ဘဲနဲ့တစ်ခါပဲဖြတ်ရတော့မှာအပြင်ကြမှာဆိုခုကျွန်တော်ရဲ့ key စဉ်ကဒီမှန်ဟာနေရောက်ပါပြီလို့ကျွန်တော်ပြောလို့ရပါတယ်ဒီပဲဆိုတော့ကိုညိုရင်ဘယ်လိုစိတ်ကမှခံစားရလဲဘယ်လိုရောက်လဲဘာလို့မှမသိတော့ဘူးအေးနော်ဟိုတက်စီးလာတာဒီကိုလာကြမယ်ဆိုပြီးတော့စီးလာတာလေဆိုဒီရောက်တော့ဘာမှမရှိဘူးဘာမှအဲ့လိုလည်းပေါ်နားမဲ့တယ်မလားပြောတာပေါ့နော်ပြောတာပေါ့ဟုတ်တယ်မနေ့ကဝန်နာဝန်နေဖြစ်နေဟုတ်လားဟုတ်တယ်အဓိကကျွန်တော်တို့မနေ့ကဒီတေဘိုးပေါ်ရောက်တော့တော်တော်လေးပျော်ပြစ်တယ်ညောင်စလုံးတကယ်ဒါဟိုဒီဒီချင်းစီးလာတဲ့ဟာလေးကနေပြီးတော့ဒီထိရောက်လာဆိုပြီးအဲ့ဒီမှာပြန်တွေးမိနေတဲ့အတွေ့အကြုံဒီပြီးခဲ့တဲ့3လအတွင်းမှာစီးခဲ့တဲ့နေရာဒေသလေးအကြောင်းပြန်စဉ်းစားနေရလေဟိုလွန်ခဲ့တဲ့ခီးစဉ်ကိုမစခင်ကပြင်ဆင်နေတဲ့ဟာလေးကျွန်တော်ပြန်စဉ်းစားမိလိုက်ချိန်မှာဒီချိန်ကတကယ်အိမ်မက်လို့ပဲပြောမလို့အိမ်မက်ထားတဲ့အကောင့်ထဲပေါ်လာတာကြီးကိုကျွန်တော်တို့ကိုယ်တိုင်ကိုယ်ကြခံစားရတယ်ဆိုတာဟာလေးကတော့တမျိုးလေးပါပဲအဲ့ဒီမနေ့ကတော့ကျွန်တော်တို့နှစ်ယောက်လုံးအတွက်ဒီ3လအချိန်မှာပေါ့နော်ဟိုနေ့စဉ်နေ့တိုင်းကျွန်တော်တို့ကနေရာရွေးပြီးတော့ကျွန်တော်တို့သွားနေရတယ်ကျွန်တော်တို့မျက်စိဖွင့်လိုက်ရင်များသောအားဖြင့်ပေါ့နော်ကျွန်တော်တို့ရောက်နေတဲ့နေရာမနေ့ကနေရာနဲ့မတူတာများတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဘုံတော်ထဲမှာကျွန်တော်တို့ရဲ့ memory ထဲမှာအများကြီးပေါ့နော် information တွေအများကြီးဖြစ်နေကောင်းလာရှိသလိုဆိုးရည်လည်းရှိတယ်ဥမာရာသီဥတုပေါ့နော်ကျွန်တော်တို့မှာနုံနေတဲ့ဘိုင်းတွေလည်းရှိတယ်စိတ်ကမတိကနေမတူပါဘူးခင်ဗျာတကယ်လဲပါပြီ track ကားနောက်ကနေလိုက်ပြီးတော့အနံဆိုးဝေးပေါ့နော်ကျွန်တော်တို့ကြုံကြိုက်ခဲ့ရလည်းရှိတယ်ရှိမှန်တယ်တော့ဒါပဲကျွန်တော်ထိုနည်းသူကျွန်တော်တို့ဒီဘန်းကီနေကြတဲ့မှာလည်းကျွန်တော်တို့သွားရင်းနဲ့အနံ့အနေလည်းကျွန်တော်တို့ခံစားခဲ့ရတယ်ပေါ့နော်အဲ့တော့အများကြီးပါဒါပေမဲ့အဲ့ထဲမှာကျွန်တော်အတွက်ပေါ့နော်ကျွန်တော် personally အတွက်ကတော့ကျွန်တော်တို့ဒီ Norway ပေါ့နော် Norcap နဲ့ကျွန်တော်တို့ရဲ့ဒီ Eland ပေါ့နော်ကျွန်တော်တို့ထောင်းလားမသိအဲ့ဒီထောင်းတကယ်ချင်းအရင်တက်ပွဲခဲ့နေရာလေးသွားတာတော့ကျွန်တော်တို့တကယ် highlight တစ်ခုပေါ့နော်ဒီဟာတော့အဲ့တော့ကျွန်တော်တို့ခုရောက်နေတဲ့နေရာလေးကတော့အရင် special ဖြစ်ပါတယ်တကယ်ချင်းပေါ့နော်ဒီကိုစော်လင်းအောင်သူ့ရဲ့ Facebook ကနေပေါ့နော်ဒီနေရာလေးမှာသူပြီးခဲ့တဲ့နှစ် September သူရောက်လာပြီးတော့သူဒီလိုမျိုးပုံစံလေးရိုက်ခဲ့တယ်အဲ့တော့ကျွန်တော်တို့ကလည်းဒီမှာလာပြီးတော့ရအောင်လာတယ်ပေါ့နော်ကျွန်တော်ကတော့ဒီခီးစဉ်မှာတော့မတ်တိုက်တော့အများကြီးပဲနေ့တိုင်းမျက်လုံးဖွင့်တိုင်းကျွန်တော်တို့ဒီမနေ့ကနေရာမှာမဟုတ်တော့အဲ့ဒါနဲ့အနည်းဆုံးကီလို30 300 400 500လို့ကွာနေမှာရောက်နေရာဒေတာအစ်စ် level အစ်စ်လူအစ်စ်ဒါအောင်ကျွန်တော် constantly ဟိုမြင်တွေ့ထိတွေ့နေရတော့ညောက်တောင်ပြောတခါလေကျွန်တော်ရဲ့ owner ကဟိုလိုက်ပြီးမမိနိုင်တော့ဟိုအရင်များနဲ့ပြီးတော့အရင်လာတယ်လို့ထင်ထားတဲ့နေရာကိုဖြတ်ပြီးပြီဒါမဲ့
နောက်တင်ရရောက်သွားရင်လေသူ့အလားနဲ့သူထပ်ပြီးတော့နောက်တစ်ခုထပ်လာနေတယ်ဘယ်ဟာတော့နံပါတ်1နံပါတ်2လာပြောတာဒါမှဒီကေတန်းကြောင့်သူ့အနေထားနဲ့အရင်လာဝိုင်းနေရလေအများကြီးပဲမိုးရအရင်ရွာနေပေမဲ့လည်းရှုခင်းကလာနေတာမျိုးလဲကျွန်တော်ခံစားရတယ်တခါကြီးလဲ6တွေ့ပြီးပူလောင်နေပေမဲ့လည်းအဲ့ဒီနေရာကြီးကလည်းလာပနေရာကြီးလည်းဖြစ်နေတာဒါမဲ့ဒီကေမမရပြောရမယ်ဆိုတော့ဒီမွန်ဂိုလီးယားကိုကျွန်တော်နောက်ဆုံး session မကူးခင်မှာလူမရှိပဲနဲ့ကျွန်တော်အကြာကြီးမောင်းရတဲ့အချိန်သူနဲ့ကျွန်တော်ကလစ်လန်ကတယောက်တနေရာရွေးလိုက်တာစီနာလည်းရှိတယ်အချင်းစီနာရှိတယ်တော့ကျွန်မြင်နေရအောင်ကျွန်ဝင်တွားလိုက်တယ်ပြီးအဲ့တောင်ကောနဲ့သူဟိုဘက်တွားလိုက်တယ်သူတပြေးပြေးပြောက်သွားကျွန်တော်လည်းဒီဘက်ကနေကိုယ့်ကိုတွားနေသူနဲ့ကိုယ်နဲ့တော့ပြောနေတစ်ချက်ကြားရတယ်ပြီးရင်ကြားရင်းနေမှာပြန်လာဆုံးမှာအော်တယောက်နဲ့တယောက်ဝေးသွားအချိန်မှာလဲဟိုစိတ်ထဲမှာဟာလာရင်းလေးနဲ့ဘလူးမှမရှိစီးနေအဲ့ဒီ feeling လေးရဲ့သူဒေတာခိုင်းလည်းမရှိအဲ့ဒီမှာလုံးဝ never အတိတ်ကြီးဟိုမျက်နှာပြင်အတိတ်ကြီးမှာစီးနေရလို့ပဲခါလေးကြောက်လေအဲ့ feeling လေးကတော့မိုက်တယ်ပျော်ရွှင်စရာရှင်ကုန်စရာတွေနဲ့အတူစိတ်ခုံမှုများစွာကိုရင်ဆိုင်ဖြစ်ကြော်ပြီးနောက်မှာတော့ခီးစင်ရဲ့ပန်းနိုင်အင်္ဂလန်နိုင်ငံကိုစတင်ချီချနိုင်တော့မှာပဲဖြစ်ပါတယ်တင်ဘောစိုက်တဲ့အချိန်ကတော့ကျွန်တော်ထင်တာမနေ့9နာရီ10နာရီလောက်ရှိနေအဲ့ဒါဆိုတယ်ဒါပေမဲ့ तू ကတင်မောကစိုက်ပြီမဲ့ तू ကချက်ချင်းကျွန်တော်တို့ဒီမကတ်တာရဲ့နောက်တစ်ခုက तू ကသူတို့ procedure အရတခြားရင်တွေတော့ပြေးသွားတယ်အင်္ဂလန်နိုင်ငံမှာရောခီးစင်ရဲ့ပန်းနိုင်စုံမနေရကိုသူတို့အဆင်ပြေချုံးမှုစွာရောက်နိုင်ပါမလားဆိုတာကိုတော့ဆက်လက်ကြည့်ရှုလိုက်ရအောင်နော်အဲ့ရနေအထွက်မှာကျွန်တော်တို့ဘာစဖြစ်လဲဆိုတော့ကျွန်တော်တို့ဘယ်မောင်းနဲ့ညာမောင်းပြဿနာပေါ့နော်ကျွန်တော်တို့အမြဲတမ်းတောက်လျှောက်ခီးစဉ်တောက်လျှောက်လုံးမှာကျွန်တော်တို့ကသွားခဲ့တာညာမောင်းနီးပါအကုန်လုံးနီးပါပဲဒီထိုင်းတို့ဘာတို့ကလွယ်လို့အဲ့တော့ဟိုမှာကျတော့ UK ကျတော့ကျွန်တော်တို့ဘယ်မောင်းပေါ့နော်ဘယ်မောင်းမှာကျွန်တော်တို့အဝိုင်းစပတ်တော့အမှစပြီးတော့ကျွန်တော်တို့တော်စဉ်းစားလိုက်ရတယ်အဲ့မှာအဲ့ဆိုတော့ကျွန်တော်တို့ရှေ့မှာကျွန်တော်မှတ်မိသေးတယ်စလိနေလားမသိဘူးမိသားစုရှေ့ဖြတ်တော့သူတို့ကဟိုညာနေပဲဟိုပေါ့နော်ဖြတ်သွားတာအဲ့ဒီတော့ခဏလေးစောက်ပြီးတော့သူတို့သွားမသေးကြမှာပေါ့နော်အဲ့လိုမျိုးစပြီးတော့ထွက်ရတယ်ရင်စီကန်လန်စီကန်တွေကတော့ international မှာပေါ့နော်ကျွန်တော်တို့သုံးတဲ့စီမင်းဟာလေးတွေကကျွန်တော်တို့ဒီမြန်မာနိုင်ငံမှာလည်းသုံးတဲ့စနစ်တွေကချို့ပါလဲတော်တော်တူပါတယ်အများသောအားဖြင့်ကတော့တိတ်ထွေထူးတော့ပြဿနာမရှိဘူးဒါပေမဲ့တချို့ပေါ့နော်တရုတ်ပြည်မှာဆိုကျွန်တော်တို့ဒီရေရတားပြီးတော့ကျွန်တော်တို့ပြောတဲ့အတွက်ကျွန်တော်တို့ trailer နဲ့သွားရတယ်ပေါ့နော်你听不懂我们说话啊？ကြီးမားမားပေါ့နော်ကျွန်တော်တို့အနေဖြစ်လာအောင်နေဒီရေစီကန်လန်စီကန်နဲ့ပတ်သက်တဲ့အခက်အခဲကတော့ကျွန်တော်တို့မရှိခဲ့ဘူးပေါ့နော်။များသောအားဖြင့်ကျွန်တော်တို့ဒီရင်မောင်းတဲ့လူချင်းပေါ့နော်။ကားပဲဖြစ်ဖြစ်ဆိုင်ကယ်ပဲဖြစ်ဖြစ်စပိန်ပဲဖြစ်ဖြစ်လမ်းလျှောက်တဲ့လူပဲဖြစ်ဖြစ်ဟိုကျွန်တော်တို့ respect ရှိတယ်နားလည်မှုရှိတယ်။အဲ့တော့အားလုံးဟိုပါပေါ့နော်။ဟိုကျွန်တော်တို့စိတ်ချမ်းသာတာနဲ့ပေါ့နော်။ဟို energy နဲ့ကျွန်တော်တို့လူကခီးရောက်ကြတာပေါ့။အဲ့ဒါလေးကတော့ကျွန်တော်အမြင်ပေးပါ။都看不出他的，慢了。ဟိုဝင်သွားပြီးတဲ့အချိန်မှာအရန်စောနေတာပေါ့ကျွန်တော်တို့ချိန်ထားတဲ့အချိန်တွေကကျတော့ဟာအရန်စောနေဆိုတော့ကျွန်တော်အမအောင်ဆုံးတနည်းဆိုင်ဝင်ပြီးတော့အမကျွန်တော်တို့ပစ္စည်းပါပြန်ထုတ်ဖို့ပေါ့နော်လုံနေတော့မှကျွန်တော်တို့ဘေးနားမှာrider 2ယောက်ပေါ့နော်ဆိုင်ငယ်2စီးနဲ့ရောက်လာတယ်Horizon ကျွန်တော်တို့အများနဲ့ဟိုဟာဒီ Facebook မှာ group ရှိကျွန်တော်တို့ဒီ traveler တွေပေါ့နော်ဆိုင်ကနေလူတွေအများနဲ့ post လုပ်တယ်ကျွန်တော်တို့အဲ့ရနေ information အများကြီးရတယ်အဲ့ဒါကိုစပြီးတော့တီထောင်တယ်အဲ့ page ကိုတီထောင်ခဲ့တဲ့အမျိုးမျိုးဖြစ်တယ်ကျွန်တော်နဲ့တွေ့တာတော့ဆိုတော့ yeah ကျွန်တော် moderator ဆောင်းတွေလုတ်ရန်ဘာညာပေါ့နော်သတိထားမှထားလေးတွေပြောလိုက်တယ်ဆိုတော့ yeah သူတို့ကလည်း
ဒန်နာတို့ဒီကီတို့နဲ့လည်းသူတို့ကချင်းနေတယ်အဲ့လိုမျိုးပေါ့နော်တကယ်ချင်းနေဒီမိတ်ဆွေတွေကတွိုင်းနဲ့ဝါသနာတူတွေဆိုတော့အားလုံးကလည်းတကယ်ကိုအခုမှတွေ့ရဆိုပေမဲ့ကျွန်တော်တို့ဆွေမျိုးဆက်လိုက်ရင်တင်မလားဟိုတကယ်ချင်းတွေကစပြီးတော့တည်လာတဲ့ပေါ်လေးပေါ့နော်အဲ့ဒါလေးကလည်းတကယ်နူထရီပဲ သူတို့ကလည်းလိုအပ်ရင်သူတို့ကူညီတောင်းပါစေသူတို့ကလည်းလမ်းကြောင်းတော့သူတို့ဟုတ်ပဲခွဲသွားကျွန်တော်တို့ကလည်းအဲ့ညီပုံရကျွန်တော်တို့လာမယ်လမ်းကြောင်းတိုင်းကျွန်တော်ဆက်လာမိတ်ဆွေအများကြီးတွေ့ဒီခီးစင်မှာကျွန်တော်လည်းအခုလက်ရှိမှာလည်းကျွန်တော်တို့လုပ်ငန်းတွေလုပ်နေဟုတ်လားငယ်တငယ်ချင်းတွေအများကြီးရှိမိတ်ဆွေမျိုးမျိုးရှိတာပေါ့နော်ဒါပေမဲ့ဒီလမ်းကြောင်းမှာတွေ့တဲ့မိတ်ဆွေတွေကတော့ကျွန်တော်တို့ကတော့တကယ်ဟိုတမိုးထားတဲ့မိတ်ဆွေတွေလည်းဖြစ်နေတယ်ဘာဖြစ်လို့ကျွန်တော်တို့တွေတော်တော်များများတိတ်ကဝါနာသူတို့ဒီလမ်းမှာတွေ့ကြလူတွေများတယ်ဒီလို adventure ထွက်ရတော့ကြိုက်နေတဲ့လူတို့ကလည်းဒီလမ်းပေါ်ဒီနေရာမှာရောက်နေကြလူတွေကြီးပဲသူလည်းနောက်တစ်နေရာဆက်သွားမှာကိုလည်းနောက်တစ်နေရာဆက်သွားမဲ့လူတွေအဲ့တော့ဝါနာသူပေါ့နော်ဝါနာသူတွေတွေ့ရတယ် Nice to meet you here guys. Yes. Yeah, really nice. လမ်းမှာတော့ရှော့ပေါ့နော်ကျွန်တော်တို့ကိုထူးမဆောက်ရှောက်ခဲ့တဲ့ကျွန်တော်တို့မြန်မာပြည်သားစုတွေရှိတယ်အခုချိန်ကြီးသူတို့နဲ့လည်းဆက်သွယ်ရှိတယ်ကျွန်တော်တို့တွေစာရီပို့တယ်နောက်သူတို့ line လည်းကျွန်တော်ပြန်တွေ့ဖို့ပေါ့နော်ဟိုကျွန်တော်တို့ချိန်ထားရလည်းရှိရယ်ကျွန်တော်တို့တခြားနိုင်ငံတကယ်ချင်းတွေရောဒီမြန်မာနိုင်ငံတွားပြီးနေပြီးတော့ပြန်လာတဲ့တကယ်ချင်းတွေရောပေါ့နော်ကျွန်တော်တို့တစ်ချိန်မှာပြန်တွေ့ဖို့တော့ကျွန်တော်တို့မျှော်လင့်တယ်သူတို့နဲ့လည်းကျွန်တော်တို့ခီးတွေအများကြီးသွားဖို့တော့စိတ်ကူးရှိရယ်တကယ်လည်းရအောင်သွားမယ်ပေါ့နော်သူတို့ဒီမြန်မာနိုင်ငံလာလဲတဲ့ခါကျရင်တော့မြမတူရှုကေခီးစစ်တခြားပြတ်တမ်းပေါင်းနေခဲ့တဲ့နိုင်ငံတွေမှာလေဝါသနာတူခီးသွားမိတ်ဆွေတငယ်ချင်းပေါင်းများစွာနဲ့တွေ့ဆုံရင်းနှီးခွင့်ရခဲ့သလိုဒီပရောက်မြန်မာတွေရဲ့ရွေးထွေးရဲ့ကျိုးစိုးအားပေးမှုတွေကလည်းမြမတူရှုကေခီးစစ်ကိုအောင်မြင်စွာမောင်းနေမှုအတွက်ခွန်အားတွေဖြစ်စေခဲ့ပါတယ်မြို့ထဲဝင်တဲ့အချိန်မှာเนี่ยကျွန်တော်တော်တော်လေးခေဝင်ရတာပူကလည်းပူကျွန်တော်တို့ရဲ့ဆိုင်ငယ်ဝစ်စားရည်နဲ့ဆိုင်ငယ်ရဲ့ဒီပါလာတဲ့ပစ္စည်းနဲ့ကားရားထဲမှာလည်းမတိုးရဘူးပြီးတော့လည်းတို့ကဒါမြို့ကြီးဖြစ်တဲ့အတွက်လမ်းစီကန်းတွေပို့ပြီးတော့တင်းကျပ်မဆိုတာလည်းသိတယ်အဲ့တော့ဟိုတကယ်စီကန်းတကြားနဲ့စီးပြီးတော့ကားရည်နောက်မှာအမှထွေးသုံးလုံးနဲ့တော့အမှန်တော့ဟိုကြည့်လိုက်တာဟိုပျော်နေတာတစ်ဖက်ထဲမှာတော့ကို struggle လုပ်နေတာအများကြီးပဲမှာချွေးလက်ခါလာဘောအောက်ထဲမှာတဖြည်းဖြည်းသက်သက်နဲ့ကြားတယ်လန်ဒန်မြို့ကသူကနည်းနည်းစီကန်းတင်းကျပ်တာပေါ့နော်ကျွန်တော်တို့မြို့ထဲနေရာတွေသူတို့ကဟိုမီးကိုထွက်တဲ့ကားထွက်တဲ့မီးကိုသူတို့ကစဉ်းစားနေသူတို့သတ်မှတ်ထားတယ်ဟိုကျွန်တော်ဒီဇယ်အင်ဂျင်ဆိုရင်တချို့ဟာဆိုမဝင်လို့မရတော့ဘူးပေါ့နော်လူသွားလမ်းကကားလမ်းနဲ့ပိုပြီးကြီးတယ်ဟိုမှာကားတွေဆိုလည်းကျွန်တော်ဒီမှာပဲမတက်နိုင်စောင့်မယ်ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးသွားတယ်အဲ့တော့ကျွန်တော်တို့ရေစီကန်းလမ်းစီကန်းလေးကိုလည်းမှာကျွန်တော်လေးတော်တော်ဒီထားမိရပါအဲ့တော့ကျွန်တော်လည်းခုနကကိုဆိုင်ဘက်ကိုနောက်ကပဲဖြည်းဖြည်းချင်းလာပြီးတော့ကျွန်တော်တို့ပဲအဲ့ဒါတအီးနဲ့ပဲကျွန်တော်တို့ရောက်သွားကြတယ်ဟိုချွေးသုံးလုံးနဲ့ရောက်သွားUK ရဲ့တစိမ့်တစ်ပိုင်းဖြစ်တဲ့အင်္ဂလန်နိုင်ငံကတော့မြောက်ဘက်မှာစကော့တလန်နိုင်ငံအနောက်ဘက်မှာနော်ဝေနိုင်ငံတို့နဲ့နယ်နိမိတ်ထိစပ်နေတာဖြစ်ပြီးအနောက်မြောက်ဘက်မှာ Irish ပင်လယ်အနောက်တောင်ဘက်မှာ Celtic ပင်လယ်နဲ့အရှေ့ဘက်မှာမြောက်ပိုင်းပင်လယ်တို့နဲ့ထိစပ်နေတာကြောင့်ကျွန်းငယ်ပေါင်းများစွာပါဝင်နေတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။မော်တာလိုကီစင်ရဲ့ပန်းနိုင်ဖြစ်တဲ့အင်္ဂလန်နိုင်ငံလန်ဒန်မြို့မှာတော့ကိုဆိုင်နဲ့ကိုအောင်တို့နှစ်ယောက်ကိုစောင့်ကြိုနေတဲ့အရာတွေကဘာတွေဖြစ်မလဲဆိုတာကိုရှင်ခုံစွာနဲ့အတူလိုက်ပါကြည့်ရှုလိုက်ရအောင်နော်လန်ဒန်မှာပေါ့နော်ကျွန်တော်တို့3လပြည့်နေ့26နေ့မှာကျွန်တော်တို့ဝင်တယ်နောက်ဝင်တဲ့နေ့ကလည်းကျွန်တော်ကန်ကောင်းထမောက်ဆိုကျွန်တော်ဆန်နေ့ဖြစ်နေတာပေါ့နော်အင်္ဂလန်ရောက်ပေါ့နော်မြန်မာများအသင်းရဲ့ဥက္ကဋ္ဌအငယ်ဦးတင်လွင်တို့နဲ့ကျွန်တော်တို့ကချိတ်ဆက်မိပါတယ်အငယ်တို့ကလည်းကျွန်တော်တို့ပေါ့နော် flight လဲကြိုးဆိုတယ်မြန်မာနိုင်ငံဆက်တော့ကျွန်တော်ရွှေဒဂုံဖျားရှိရာဆက်ထွက်တယ်အဲ့တော့ကျွန်တော်တို့လန်ဒန်မှာကျွန်တော်တို့ဒီဆက်ရောက်တဲ့ပန်းနိုင်လေးထူပေါ့နော်ကျွန်တော်တို့လုပ်ချင်တယ်ဆိုတော့သူတို့လန်ဒန်ရဲ့အထင်ကြီးလေးဖြစ်တဲ့ကျွန်တော်တို့ Big Bang ပေါ့နော်ကျွန်တော်တို့အထင်ကြီးနေရာလေးကျွန်တော်တို့ကချိန်ထားလိုက်တာပေါ့နော်ကိုယ့်ရဲ့ဒီတကယ်ချင်းမိတ်ဆွေတွေနောက်မိသားစုဝင်တွေတချို့နဲ့ပြန်တွေ့ရအောင်ဆိုကျွန်တော်တို့အရင်တော့ပြောကြတာပေါ့နော်ဟိုတတ်မှတ်ထားတဲ့ Big Bang ခုနဒီ Pascal Bay ပေါ့နော်ရှင်းတဲ့နေရာလေးနဲ့ရောက်တော့ကျွန်တော်တို့အားလုံးကတကယ် woman တာပေါ့နော်အလံလေးနဲ့ကျွန်တော်တို့ခြုံနေကြအောင်ကျွန်တော်တို့ညီမလေးတွေတို့နောက်ကိုဆိုင်ရဲ့အမတို့စတင်ပေါ့နော်အများကြီးပဲကျွန်တော်လာကြိုးကြတယ်
ကနေထွက်ခွာလာခဲ့တာရပ်ပေါင်း104ရဲ့အကြာမှာမော်တော်လကကိုဆိုင်းစုံဖာနဲ့ကိုအောင်ကျော်ဝင်းတို့ဟာခီးစင်ရဲ့ပန်းနိုင်ဖြစ်တဲ့ရှုကေကိုအောင်မြင်စွာရောက်ရှိခဲ့ပြီးမှတ်တိုင်သစ်စိုက်ထူနိုင်ခဲ့ကြပါပြီကီလိုမီတာပေါင်း2800ကိုအောင်မြင်စွာဖြတ်သန်းစီးနှင်ခဲ့ကြတဲ့သူတို့နှစ်ဦးဟာဒီပန်းနိုင်ကိုရောက်ဖို့အတွက်လန်ခီရဲ့ခက်ခဲကြမ်းတမ်းမှုတွေရှားသည့်ဥတုမတူညီမှုတွေအစားအသောက်အဆင်မပြေမှုတွေလမ်းပြောက်ခဲ့ရတာတွေစီးတက်ခဲ့ရတာတွေဘာသာစကားအခက်အခဲတွေစတဲ့အတွေ့အကြုံမျိုးစုံကိုရင်ဆိုင်ကြောက်ဖြတ်ခဲ့ရပါတယ်။သူတို့နှစ်ဦးရဲ့အောင်မြင်မှုကမြန်မာနိုင်ငံအတွက်လည်း UK ကိုစိုက်ကယ်စီးခဲ့ကြတဲ့မှတ်တမ်းမှာဒုတိယမြောက်မှတ်တိုင်တစ်ခုဖြစ်ခဲ့သလိုအနာဂတ်မြန်မာလူငယ်တွေအတွက်လည်းနောက်ထပ်စိုက်ကယ်နဲ့ကမ္ဘာပတ်ဖို့ခွန်အားသစ်တွေပေါ်ပေါက်လာစေမှာပါပဲ။ It was a pleasure. ကျွန်တော်တို့ရောက်ရှင်ပေါ့နော်ခဏနာပြီးတော့ကျွန်တော်တို့ညနေဆောင်လောက်ကြာမှာပေါ့နော်ဘိုးကဘုံကြီးကျောင်းဘက်ကိုဆက်ပြီးတော့သွားကြတယ်ဆိုင်ကယ်သွားရည်အစင်ပြေကြလားစီပါစီအခါမခါတော့ပြေတော့လမ်းမဝါလို့ပြန်ပြီးတော့ဆက်လောက်ကြအောင်ဟုတ်ပါဘာတော့ဒီဘာကကိုအောင်ကျော်ဝင်းနဲ့ဗျာဟိုကကိုဆိုင်စုံဖာကိုဆိုင်ဘာဗျာကိုကပြောကိုဆိုင်နဲ့ပြင်ဆိုင်It's possible. ကဲဟုတ်တယ်အဲ့ဒါနဲ့စားလိုက်တော့ freshman ကဲ ဒီမှာပြန် ကိုကျော်ရင်းတို့လည်းဝင်ရတဲ့ဟွာလဲဆာမနာသမင်းဟင်းစားကြတာတဲ့ဝင်ခဲ့ပါဝင်ခဲ့လာပါလို့ဆိုအဲ့မှာကျွန်တော်မဟုတ်ကြောင်းနေကျွန်တော်တဆင်ပြန်ထွက်လာပြီးတော့တဲခုမဲနေရာကိုသွားရတယ်တဲခုမဲနေရာလည်းတော်တော်လေးကောင်းတယ်တော်တော်လေးအဆင်ပြေတော့ကျွန်တော်တို့မှာညူထဲမှာပဲဆိုတော့တော်တော်လေးအဆင်ပြေတယ်အခုအင်္ဂလန်နိုင်ငံရဲ့လန်ဒန်မြို့ကိုလဲပတ်ကြမယ်ဆိုတော့လန်ဒန်မြို့အကြောင်းလေးနည်းနည်းပြပြပေးချင်ပါတယ်။ UK ရဲ့မြို့တော်လည်းဖြစ်အင်္ဂလန်ရဲ့မြို့တော်လည်းဖြစ်တဲ့လန်ဒန်မြို့ကတော့တမိုင်းမှာလည်းဂုဏ်ရှိန်ဝါကြီးမားခဲ့တဲ့မြို့ကြီးဖြစ်ပါတယ်။ကနဝင်ဆန်ဆန်နဲ့တာယာလှပတဲ့လန်ဒန်မြို့ဟာဆိုရင်အင်္ဂလန်ရဲ့အရှေ့တောင်ဘက်မှာရှိတဲ့ Thames မြစ်ပေါ်မှာတည်ရှိနေတဲ့မြို့ကြီးဖြစ်ပြီးတော့ area စတူရန်မိုင်ပေါင်း609မိုင်ခန့်ကျယ်ဝန်းပြီးလူဦးရေ8သန်းကျော်ခန့်နေထိုင်နေရှိပါတယ်။မန်ကြီးဟိုတော့တိကိုရပါစီကောင်းမယ်ဒီမှာမှရှိတယ်နော်ဒီမှာနိုင်ငံ လန်ဒန်ကိုရောက်ရှိပြီးချိန်မှာတော့မြန်မာနိုင်ငံတန်အမတ်ကြီးရဲ့ဖိတ်ခေါ်မှုကြောင့်တန်အမတ်နဲ့တွေ့ဆုံခွင့်ရခဲ့ကြပါတယ်။ဘာလဲရောက်တယ်အတမောတော့ကျွန်တော်မတူမိဘမေးတယ်ကွာဒီမှာတိုင်းရောက်ကြမှာ waiting room တော့ waiting reception ကလည်းပါပြောတာရှင်းရှင်းဟုတ်ကဲ့ကောင်းပါပြီကောင်းပါကျွန်တော်တော့လည်းလည်းပို့ဒီရှိရကျွန်တော်တော့ပြီးပါကောင်းပါကောင်းဟုတ်ပါဒီလိုလိုက်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းဟိုကျွန်တော်လည်းဒီလိုမှာဒီလိုမှာဒီလိုဟုတ်တယ်ဒီကောက်ကောင်းပါလားနော်ကျွ
ကျွန်တော်ဖြစ်တန်းခဲ့တဲ့နိုင်ငံတွေထဲမှာတော့ဘယ်နိုင်ငံတွေကတော့ favorite ဖြစ်ဆုံးလဲဆိုအောင်ကျွန်တော်တတ်မှတ်ထားလေးရှိပါတယ်အဓိကတော့ကျွန်တော်ဒီရှုခင်းဘလော့လာတဲ့စာဝင်နေရေးအတွက်စီးရီတတာချောင်းချင်းမှုရှိရလားပြင်သွားရေးလာရအဆင်ပြေလားပြင် local လေးကလည်းကျွန်တော်လဲရှိရလားအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့တစ်နှစ်သုံးဆိုပြီးတော့ကျွန်တော်ပေးထားရှိပါတယ်နံပါတ်1ကရုရှားပါရုရှားကတော့ကျွန်တော်ရဲ့ထိပ်ဆုံးနိုင်ငံပါပဲနိုင်ငံအနေနဲ့ကြီးတော့သူကမြေပြန့်ကြီးလည်းရှိတယ်တောင်တန်းကြီးလည်းရှိတယ် စီးရစီးရ mix ဖြစ်တာပေါ့နော်အစုံစီးရဆိုတော့အဲ့ဒီဟာလေးကိုကျွန်တော်ရုရှားကိုကြိုက်တယ်ပြီးရင်လူတွေကလည်းကျွန်တော်မီဒီယာမှာ portray လုပ်လို့ရုရှားကြီးက gangster တွေဟိုလာလက်နဲ့ကိုင်းနေနဲ့ဘာညာနေဖြစ်ပြနေမှာမဟုတ်ဘူးတကယ်တော့တွားတဲ့အချိန်မှာကျွန်တော်တွေ့ခဲ့ရတဲ့ပထမဆုံးတွေ့တဲ့ဒီအတိုင်းမနဲ့စပြီးတော့ကျွန်တော်တွေ့ရတဲ့ဒီရွာလေးမှာလာပြီးနှုတ်ဆက်တဲ့ကလေးလေးကအစားဆိုင်လေးမှာ coffee ဝင်ကြုံတွေ့ရတဲ့ဒေါ်ကြီးတွေအစားသူတို့တွေရဲ့ပေါ်ရမှုကတော်တော်လေးကိုကျွန်တော်တို့တကယ်အမှတ်တရဖြစ်စေတယ် Hello yeah thank you Margarita Altai. Okay It's very good present. Yes, very good. thank you my friend thank you Thanks for the time. Thanks for the time. Thank you. ရုရှားရဲ့ဘာသာစကားအရကျွန်တော်တို့နည်းနည်းအခက်ခဲတော့ရှိတယ်သူတို့ရဲ့စကားပြောတဲ့ပုံစံလေးကတမျိုးလေးဖြစ်နေပြီမဲ့သူတို့တွေနဲ့တကယ်တမ်းပြောဆိုတဲ့အချိန်မှာတကယ်ဖော်ဖော်ရွေဖြစ်တယ်ဆိုတော့ကျွန်တော်မြင်ရတယ်စားတော့ကြီးလည်းအဆင်ပြေရနေထိုင်ကြီးလည်းအဆင်ပြေရလူတွေလည်းဖော်ရွေရဒီသူတို့နိုင်ငံမှာဖြတ်တန်းတော့အချိန်မှာနိုင်ငံအခြေပြတဲ့အတွက်ကျွန်တော်တို့ terrain မျိုးစုံနဲ့ကျွန်တော်စီးရတော့တော်တော်လေးကိုကျွန်တော်တို့ရုရှားကျွန်တော်နံပါတ်1ပေးထားတာ နံပါတ်2ကတော့ကျွန်တော်တို့မွန်ဂိုလီးယားပေါ့နော်မွန်ဂိုလီးယားကလည်းကျွန်တော်တို့ခုနကိုဆိုင်ပြောတဲ့ဒီအချက်လက်တွေတွေပေါ့နော်ကျွန်တော်တို့ကြည့်လိုက်တဲ့ခါကျရင်ခန္ဓာရတွေပေါ့နော်ကျွန်တော်တို့ဖြတ်ရတယ်အဲ့မက်ဆီတဆွန်ကန်တိုင်းတနေ့ကုန်စီးရတာပေါ့နော်ကျွန်တော်တို့လေးတိုက်တယ်ဆိုတော့တော့တစ်ဖက်ကနေတိုက်တာတော့တိုက်တယ်သူကဒီဒုတိယကမ္ဘာမှာဒုတိယအကြီးဆုံးကုန်ထုတ်ပေးနိုင်ငံဖြစ်တယ်မွန်ဂိုလီးယားဒါပေမဲ့သူကလူကြီးက3သန်းကျော်ကျော်ပဲရှိတယ်လူကြီးကအရင်ပြန့်နေတာပေါ့နော်ပြန့်နေတော့ကျွန်တော်တို့တင်ရသွားတဲ့ခါကျရင်တကယ်ကိုဒီအချာကြီးကိုသွားရတာတကယ်ကိုလှပတဲ့တောတောင်တွေလည်းရှိတယ်ကျွန်တော်တစ်ပင်စိမ့်တဲ့နေရာတွေလည်းအများကြီးရှိတယ်ကျွန်တော်လူတွေလည်းဖော်ရည်တယ်ပေါ့နော်ဆေးဈေးကလည်းကျွန်တော်တို့ဘိုက်ကတွေခီးသွားခြင်းတဲ့လူတွေအတွက်တော်တော်လေးကိုတက်တာပါပေါ့နော်ဒါပေမဲ့တခုပဲသူတို့စီအစားအစာကျွန်တော်တို့အတွက်သိပြီးတော့ဟိုနည်းနည်းအချို့ဟာတွေကြာစားတော့ရတာနည်းနည်းလေးအခက်အခဲရှိတယ်ဒီဟွာပေါ့နော်မျိုးကြီးနေဝေးဝါးနေရကြတော့အဲ့တော့အဲ့ဒီဟာလေးကြောင့်ကျွန်တော်ကနံပါတ်2ဖြစ်သွားတာပေါ့နော်မွန်ဂိုလီးယားကလည်းကျင်းရမကောင်းသေးဘူးမြေကြီးလည်းချောငွေတွေတော့ထောက်ထွက်တယ်ပဲကျွန်တော်တို့ဘယ်လိုရောက်လဲ ဒီကိုမိုင်းတိုက်တာလေ ဒီကိုမတိုက်တာဆိုပဲမချောချင်းနေဘာမမြင်ရဘူး အကုန်လုံးဒီကိုမိုင်းတိုက်တာကျွန်တော်မင်္ဂလာအိမ်မှာဒီမဝီအတူတူလည်းမနေလို့မရတော့ဘူး ကောင်းဆွေးချစားလို့ အားလုံးကြောင့်လည်းပဲပြီးတော့မယ်တဲ့ တဲ့မနေလို့မရနံပါတ်3ကတော့နော်ဝေးပါကျွန်တော်နော်ဝေးကိုတော်တော်လေးကြိုက်ပါတယ်နော်ဝေးကိုကျွန်တော်တကယ်ရောက်သွားချိန်မှာနော်ဝေးရဲ့အရင်အတိအတာဆုံးအချက်ကတော့သူ့ရဲ့တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းထားတာလေးကတော်တော်လေးစားဖို့ခေါင်းတယ်ကျွန်တော်ဒီငါးများသမားနဲ့တွေ့လိုက်ပြီးတော့ငါးများသမားပြောပြတဲ့မြစ်ချောင်းတစ်ခုတစ်ခုကူးနေတော့မှသူတို့ကပို့တက်ပြီးတော့သူတို့ရဲ့ပစ္စည်းအကုန်လုံးပို့တက်ပြီးမှနောက်ထပ်ချောင်းတစ်ခုတည်းဝင်တာမျိုးတွေအားစပြီးတော့ဒီတောတောင်တွေကျွန်တော်ဖြတ်တန်းတဲ့အချိန်မှာသူတို့တွေတဘာဝနေရာလေးတွေကိုတဘာဝအတိုင်းထပ်ထားလိုက်နိုင်တာလေပြီးရင်ကျွန်တော်ဒီနောက်ကကိုသွားတဲ့နေရာမှာလည်းသူတို့ရဲ့ဂုံးတွေပင်လယ်လီနောက်ဖြတ်သွားတဲ့အချိန်မှာတိဆောက်ထားတဲ့သူတို့ရဲ့နီးပညာတွေဒီကူတွေထဲမှာဂျားစီးနေရတာတွေပင်လယ်ရောက် level အောက်ထိဆင်းပြီးတော့ကူကိုဖောက်ပြီးတော့ပြန်ပြီးတော့ဆောက်ထားတဲ့ land ဒီရာဒီဥဒုအရန်ကိုတိုက်ပါတယ်တခုပဲကျွန်တော်နော်ဝေးကတော်တော်လေးဈေးကြီးပါတယ်တော်တော်လေးဈေးကြီးတော့ဟိုဓာတ်ဆီရလည်းတော်တော်ဈေးကြီးပါပြီစားတောက်ရလည်းတော်တော်ဈေးကြီးပါပြီကျွန်တော်တက်လိုက်မှဒါတော့ချက်ပြုတ်စားတော့တာတော့မှတော်တော်လေးဈေးကြီးရဲ့တဲခွေနေရာမှာလည်းတော်တော်ကြီးပါအဲ့တော့ကျွန်တော်တို့အရင်ကြိုက်ပေမဲ့ကျွန်တော်တို့ဒီနော်ဝေးတော့ကျွန်တော်နံပါတ်3ပဲပေးလို့ရပါတယ်
လန်ဒန်မှာတော့ကျွန်တော်တို့ရှက်နေငယ်ပေါ့နော်ကျွန်တော်နေပြတယ်ကျွန်တော်တို့ဒီတစ်ခေါက်မှာတော့အနာယူရင်ပေါ့နော်အနာယူရင်ဆိုတော့ကျွန်တော်ပြင်ဆင်တာပေါ့အဓိကတော့ ပြန်မဲ့ခီးစဉ်လေးကိုတော့ကျွန်တော်တို့ကတောက်လျှောက်သူနဲ့ကတော့အများနဲ့ဆွေးနွေးဖြစ်နေတာပေါ့နော်ဒီစီးဖြစ်မယ်မစီးဖြစ်ဘူးပြန်မလားတို့မဟုတ်လန်ဒန်နေပဲကျွန်တော်တို့ဆိုင်ငယ်တွေကိုတနည်းနည်းနဲ့မြန်မာပြည်ပြန်ပို့ပြီးပဲပြန်မလားဆိုပြီးတော့ကျွန်တော်တို့စီစဉ်ထားတာဒါပေမဲ့ရှိနေတဲ့အချိန်လေးမှာကျွန်တော်တို့ကတက်နိုင်တဲ့များထပ်စီစဉ်နေရလေးပါတယ်ဆိုတော့ဆွေးနွေးနေတာတော့ကြာပါပြီဒါပေမဲ့ဒီမှာကျွန်တော်တို့ကအတီးပြုလိုက်တာပေါ့အတီးပြုလိုက်တော့โอเคငါစီးပြီးတော့ပြန်ကြမယ်ဆိုပြီးတော့အဲ့မှာကျွန်တော်ကဒီနောက်ထပ်မြန်မာ to UK အပီ UK to မြန်မာဆိုတဲ့ဟာစီးဖို့ကျွန်တော်ကပြန်လည်ပြင်ဆင်ကြတာပေါ့